I'm a Ludia, and I'm the Vinibo. But I'm a Ludia. Yeah, shooting Yaguin, my yawking lead the chapel. I don't want to so soli, but simply Bamla. Or do people have to go up a lap, it does really. Oh, Chow Dai, while the machine, or my yawking lead the chapel. So, yeah, say leader. Nunya Poma Lung Jongzira, Lazen Donso, Napkins Bar. Napkins, Lazen Donso, Napkins. Nunya Poma Lung Jongzira, Lazen Donso, Napkins, Napkins, Napkins. Not me, I don't Napkins. Nunya Poma Lung Jongzira, Lazen Donso, Napkins. Nasa Pame, Nasa Gagweme, and I own Chow, and thank you, women. Nunya Poma Lung Jong will be sunny. A council of Not Me Lazen Don, Napkins. Napkins. วันดาราบ่ตะเงินจริงกองนี่ชื่อแยกไม่ได้ตรุดิตั้วขอจ๋าเลยโหกูนี่ก็ไม่ย้ายผู้โหอ่ะพี่ไม่ย้ายผู้ส่วนพี่ด่าเราบ่อติซั่วขอพี่แล้วย้ายแต่โหเจ้าๆนานๆสุดแล้วไอ้โหลเว้ยตูเนี่ยอะยินว่าเราไม่เข็นมาไม่เข็นผู้บ่าวだแม้กูเปลี่ยนพี่แล้วเอ้ยย้ายอ่ะมั้ยเฮ้ยมันนี่ย้ายอ่ะมั้ยสุดแล้วอันเนี่ยตูเว้ยปฐมาซุบ่ปฐมาซุบอู้บ่ตูเนี่ยอันดีดิอ่ะดีมาก็แล้วไอ้โหล อ๋อบ่ยอกจ้าอย่างชิดเต็มไม่มาบ่โหอย่างงูอ่ะแหละอย่างตัวตีขันไปเลยอะไรบ่ยอกจ้าท้าตัวเออเล็ดๆแล้วบ่เออเล็ดๆแล้วบ่เออเวลาเนี่ยโหอ่ะบ่ขันซ่าอ่ะแล้วกูอะๆอ่ะตุๆเว้ยโหยอกจ้าท้าไม่ตัวกูนี่เว้ยท้าตัวอ่ะ อะไรเลยไปกวยดิมาจ้ะတော့อืมဟုတ်တယ်ဒီမှာကြတော့ရောက်ကြထားတော့စကားရိုက်သလိုပါပဲဟိုတချို့ MDB ကတော့ပေါ့ပါပါလေးအပျော်လေးပေါ့အဲ့လိုမြူလေးအဲ့ဒါတော့ပေါ့ပါပါပေါ့ဒီဟာဒီပုတ်ကကြတော့ဟိုရုပ်ရှင်ရိုက်သလိုပေါ့ဇလန်းလေးနဲ့လုပ်တယ်နောက်အိုက်တင်နေလဲလုပ်ရတယ်ပို့ပြီးတော့ကြိုးစားရတယ်ဒီပုတ်တွေကတော့ဒီတချင်းလေးထွက်ရင်တော့အဲပောက်မထင်တာပဲတချင်းလေးကလည်းကောင်းတယ် လူကလည်းကောင်းတယ်လေအဲ့ဒါအဲကြိုက်ကြမှာပါမိန်ကလေးအများသောအဖြစ်မိန်ကလေးကြိုက်ကြပဲဖေးကတော့ပြန်လုံးမယ်ဆိုရင်လဲဟိုပေါ့ပြန်လုံးမယ်ဆိုရင်လဲအရင်လိုဟိုမလုံးနဲ့တော့ပေါ့ပဲဗျာဟိုအရင်လိုဆိုတာဟိုရိုက်တော့ရိုက်တယ်ဒါပေမဲ့ပေါ့ပါပါအဲ့လိုစိတ်ကအဲ့လောက်ထိမနှစ်ထားဘူးဆိုတော့ရင်းတော့ကျိုးတော့ကျိုးစားပါတယ်သူအဲ့လိုယောက်ျားရတော့တော့မရိုက်ဖြစ်တော့ဘူးပေါ့အခုကတော့
ိုအနောက်ဘက်ရှိလာလဲဆက်လုံးမှာနိမညာဘယ်ဟုတ်သူတို့လည်းအရန်ကြိုးစားပြီးတော့တရုတ်ဆောင်ပါတယ်ဟုတ်သူတို့ကကိုယ်တွေထပ်တော်မှာပို့ပြီးတော့ကြိုးစားအရန်စိတ်အားလက်ထက်တန်တယ်ထင်ပါတယ်သူတို့အရန်ကြိုးစားထားပါတယ်တခါလေတော့ကြည့်ပြတယ်ဟုတ်ဟုတ်အခုကားလေးပါလေသမီးဆိုအဲ့ကားလေးတော့တစ်ချက်တစ်ချက်ပေါ့အားတဲ့ချိန်လေးတော့ကြည့်ပြပါတယ်ဟုတ်ဦးညီနန္ဒာကြီးပဲကြိုက်တယ်သူ idea တွေလေသူရိုက်တဲ့အဲ့လို character သူ character နဲ့သူ idea နဲ့ကွတ်တီဖြစ်တယ်လို့ထင်တယ်အဲ့ဒါကြောင့်သဘောကျပို့ပြီးတော့ဖြစ်မိတာပေါ့သူလည်းသူလည်းကိုယ်လိုပဲပြန်ပြီးတော့တကြောပြန်ပြီးတော့ဟိုသူကိစ္စအဲ့လိုလူမှုရေးကိစ္စလေးတွေစိတ်သက်ကြတာတွေအဲ့ဒီအနေမှာပြန်ပြီးတော့တက်လာတဲ့မင်းသားကြီးဆိုတော့ဟောကိုယ်လည်းကိုဘွားနဲ့လည်းအဲ့လိုပေါ့အဲ့လိုမျိုး तू ကတော့ဥဆောင်အဲ့လိုအားကြမိတဲ့သူ့ကိုလည်း villain ပေါ့ဘယ်လဲအဲ့လိုကိုနဲ့တော့မလိုက်ဘူးလို့ထင်တာဒါပေမဲ့အဲ့မလိုက်တဲ့ဟာကိုရိုက်ချင်တယ်အဲ့ဟိုအမြင်နဲ့အရင်တော့အမြင်နဲ့ရိုက်နေရအဲ့လိုရိုးရိုးအေးအေးလေးပေါ့အဲ့လိုအေးရင်လေးအဲ့အဲ့လိုလေးများတယ်တော့အဲ့ချက်ကိုအဲ့လိုအဲ့ဒါနဲ့ကွဲထွက်ပြီးတော့လေအဲ့လိုစိတ်ပုတ်တဲ့မိမစိတ်ပုတ်တဲ့မိမရိုက်ချင်တယ်အဲ့လိုတခြားယောက်ျားကိုလူတာကိုရီးယားကကြီးပြီးတော့လေအဲ့လိုမင်းသားကိုလူတာလေအဲမရမကလူမယ်အဲ့လိုကားလေးရိုက်ချင်တယ်အဲ့လိုတရုတ်ဆောင်အဲ့လိုမရိုက်ဘူးတော့လေရိုက်ချင်တယ်ဟာရိုက်ကြည့်ချင်တယ်အခုကဗီလိန်တော်မှတော်တော်မင်းသားမင်းသမီးထက်စားရင်တော့ဗီလိန်ကတော်တော်နမဲတော်ပို့ထွက်တယ်လို့ဖြစ်နေရတယ်အဲသူကတေးဥဆောင်တာပို့ပြီးတော့လောက်ကပ်များတာဗီလိန်ဆိုတော့အမူအရာတွေဟိုကောက်ကျစ်တဲ့ဟာတွေကမင်းသမီးတာမန်ဟိုဟာထက်တာတယ်လေအဲကြောင့်အဲ့ character လေးကိုကြိုက်တယ်ဂန်လန်ထားတာကဒီ MTV ပြီးရင်နောက်အဲ့ကိုတောင်းဝေပဲတပုတ်ရိုက်ဖို့မတင်တယ်ပြေအဖျော်ပြေးလေးပဲရှိပါတယ်ဟုတ်တောင်ကူသွားမယ်နောက်ရကြတယ်ဟုတ်အဲ့လိုစတိုင်ပဲကြိုက်တယ်မိတ်ကတ်တော်ပါတာတော်တော်လိမ့်တာဟိုတာမန်လူလိုမျိုးပဲနေရတာကြိုက်တယ်ပေါ်ပပလေးပဲပေါ့ဒီအနုပညာလုပ်ကိုပဲစတိုက်လုပ်သွားမှာပဲလို့ဟို
အပိကြပါလို့ပြောချင်ပါတယ်အပိကြအပိကြရဲ့ပြဿနာရှိမှဟိမန်အောင်ဆိုတာပြန်ပြီးတော့ဖြစ်မှာပါလို့